There goes my heart beating, and you are the reason I'm losing sleep. Please come back now. There goes my mind racing, and you are the reason that I'm still breathing. I'm hopeless now. I'd climb every mountain and swim every ocean just to be with you and fix what I've broken. Oh, 'cause I need you to lose my hand shaking, and you are the reason my heart keeps bleeding, and I need you now. If I could turn back the clock, I'd make sure the light defeated the dark. I spend every hour of every day keeping you ကျွန်တော်တို့ဖြစ်စီခြင်းနဲ့ကျွန်တော်တို့ဖြစ်ခြင်းနဲ့ခိုက်တန်နေရောက်လာခဲ့ပြီကိုစဉ်ခြင်းနဲ့မှာတန်ဖိုးမဖြစ်နိုင်တဲ့စကားရောများကြီးရှိနေတာပါခင်ဗျားတရားစကားလေးမြန်မာလေးသုံးဆက်ထွက်ဖို့ပြောပြပါလေလောက်နေပဒါလုံးမိမမိဖို့ခင်ရအောင်နော်အဲ့ဒါလည်းရှိရဲ့ဒါမျိုးလည်းရှိရဲ့ဒါမျိုးပြောင်းပြောင်းများလည်းရှိရဲ့ ตัวเนี่ยเนี่ยละคันนี้ครับยังไม่มาเนี่ยเออโอ้ซะเดี๋ยวมานี่ให้เปลี่ยนเทียนหน้าดีนี่ปวยละ มันเทนดาวอ่ะมวยนี่เลยน่ะสักกูเนี่ยเนี่ยต้นซะมวยนี่สออ่ะแต่ปุ๊กย้ายเลยสูอยู่อ่ะลาล่ะพี่รอตัวไอ้หลุมမျိုးนี้ไอ้หลุมตุนย้ายไอ้หลุมမျိုးหลุมปุ๊กโกเซลุกตาอย่างไอ้หลุมอย่างอ้าจ้ะบ่เนาะตุนย้ายไอ้หลุมเนี้ยน่ะกูกว่าไอ้หลุมย้ายอีดิถั่วไปจิอ่ะตัวก็ตู้เปียวไปตัวสนิทแท็กเลยอ่ะไอ้หลุมမျိုးตัวอ่ะไม่ลงรู้ได้ชัดเด้เดี๋ยวเราไม่ลงมาหมอบูได้ไอ้หลุมမျိုးเปียวมาไอ
瘦肉对，那天在哪里？我这边啥人啊？办公室啊？这啥人啊？我这边点那点啥比对个呀？我那拿的是几个？因为多嘞，比如多嘞，很多来吧嘞，一样嘞吃的，那咱那。
ထပ်ပြီးတော့ချက်တယ်ပေါ့နော်ဒါပေမဲ့ခါလေးကြားလို့တယောက်နဲ့တယောက်ကလေးလို့ချက်တယ်ချက်တယ်လို့တိတ်မပေါ်ပြတတ်ဘူးနှစ်ယောက်ကလေးဒါပေမဲ့လို့စိတ်ထဲရတော့လို့ရမ်းချပါတယ်အဲ့တော့ဒီနေ့မှာပူပေါင်းပါဝင်မင်းကြတဲ့တကယ်ချင်းနော်တချင်းဆိုပေးတဲ့ညီမလေး Jessie ရန်ညီလေးစွမ်းထက်ကျေးဇူးအများကြီးပဲတင်ပါတယ်နော်ကျွန်တော် The Seek ကပါဝင်ရှိတဲ့သူတွေမိတ်ဆွေတွေအားလုံးကဲကျွန်တော်တို့ချက်ရတဲ့တကယ်ချင်းတပတ်အတွက်အမှတ်တရတပ်ဖို့မိုက်စားလေးလှုပ်ဖို့အတွက်ကိုကျွန်တော်ပြောချင်တာလေးပါဖို့နန်းနေဆိုတာလေးရိုးတယ်လက်ကိုနန်းနေဆိုတာလေးရိုးတယ်စတဲ့လေးကိုနန်းတယ်ဆိုတာလည်းရိုးတယ်။နှစ်ဖူးလေးကိုနန်းတယ်ဆိုတာလည်းရိုးတယ်။အဲ့တော့ပတ်တန်းတယ်မယ်။ဘယ်နေရာကိုနန်းမလဲဆိုတော့ကျွန်တော်ကြားချင်း။စားရဲ့